မကြွေလွင့်ခင်အကောင်းဆုံးလို့လေအဟောကြောင့်ပြုတ်ကျတဲ့တည့်ရတွေပဲကြောင့်ယနေ့တိုင်းဖြစ်ရနှစ်ခုဖြစ်ပျက်သွားခဲ့တယ်ဝမ်းနေတာလားပူဆွေးတာလားမရေမရတဲ့အနှိမ့်စာတရားကိုနေရပါလားမနေ့ကတနေ့ကမှဆိုင်းဆူနေတဲ့လူဒီနေ့ကျကျွေလွေ့သွားပါလားခဏသာမြင်အောင်ခဏကြာဆုံးရှုံးသွားပါလားလုံးစရာတွေများပြားသွားသလားအတွေးမဆတတ်လက်သဆုပ်စွာအုံနောက်ထဲမှာအလောက်တွေစူးပြုံနေပါလားတနေ့ပြီးတနေ့ကုံဆုံးရင်အလောက်တွေချမ်းခဲ့ရပါလားမြင်သာတဲ့အကြည့်မမြင်သာတဲ့အကြည့်ပူဆွေးတော့ကကိုဒီနေ့တိုင်းပင်ခံစားနေရတာငါဟာရောင်ချာအတွေးဝင်ကပါတဲ့နေပြောသွားခဲ့ရှာ။အိုးတတိယပါဒီနေ့မကောင်းမနှဲ့ပြန်ကောင်းငါဟာတာမဏိလူသားအလားပါအဘယ်ကြောင့်အတွေးတော်နေခဲ့ရမလဲမိုက်ဆွေမကြွေလွှဲ့ခင်အကောင်းဆုံးလို့နွယ်